ီပြဿနာကိုကြည့်ရှုအဲလူတွေအကုန်လုံးကျွန်တော်တောင်းပန်ပါတယ်။ကျွန်တော်ယောက်ျားလေးဖြစ်တယ်မှားမှမှန်မှန်မိန်းကလေးတယောက်ပေါ်မှာအဲ့လိုမျိုးဒေါသအရောက်မထင်းချုံနိုင်မဲ့လက်ပါခင်မိရတဲ့အဲ့အတွက်မဖြစ်တဲ့နိုင်ဖြစ်တယ်။တစ်ဖက်သားကိုနစ်နာထိခိုက်အောင်လုပ်မိသလိုကျွန်တော်ဖြစ်သွားတယ်။နစ်နာသူမဲ့ချောဆူးဆူးအောင်အနုညွတ်တောင်းပန်ပါတယ်။အဲနောက်နောက်လဲဒီလိုအဖြစ်ပြက်မျိုးတွေဖြစ်မှလည်းမဟုတ်တော့ဘူး။ကျွန်တော်သင်ခန်းစာလည်းရပါတယ်။မင်းညတော့ကျွန်တော်ရဲ့လူမှုရေးပြဿနာလေးဖြစ်ခဲ့ရပါတော့။အဲအဲ့ပြဿနာဖြစ်ပြီးတော့နောက်နေ့မှာကျွန်တော်ကရိုက်ကူးရေးလေးရှိတယ်။အဲ့အတွက်ကျွန်တော်ဒီပြဿနာပေါ်မှာချက်ချင်းကျွန်တော်ပြန်တုံ့ပြန်ပြီးမဖြေရှင်းပေးခင်နိုင်ဘူး။အဲနောက်မနေ့မှလည်းကျွန်တော်ရိုက်ကူးရေးရှိရတဲ့ကျွန်တော်ပြည်သက်တွေ online မှာဒီပြဿနာကိုစိတ်ဝင်စားနေတဲ့ပြည်သက်တွေကိုကျွန်တော်ချက်ချင်းကျွန်တော်မဖြေရှင်းပေးခင်နိုင်ဘူးပေါ့နော်။အာတစ်ဖက်နင့်နာသူအနေနဲ့အဲဒီမနေ့မှ interview ရေးတက်လာတယ်။ interview မှာကျွန်တော်ဘက်ကအာမှားတယ်ကျွန်တော်ဘက်ကအဲ့အမှားကိုဝန်ခံပြီးတောင်းပန်မယ်ဆိုလို့ရှိရင်ကျင်းနေမယ်လို့ပြောရတယ်ကျွန်တော်တွေ့ရတယ်။တော်မှကျွန်တော်အလုပ်ရှိနေတဲ့အတွက် public ကိုကျွန်တော်ပြဿနာမဖြေရှင်းပေးနိုင်တာလို့နားလည်ပေးပါအခုအလုပ်ပြီးသွားတဲ့အတွက်ဒီပုံမှာကျွန်တော်တလေးတစားအညွှန်းတော့ကျွန်တော်တောင်းပန်ပါတယ်ဘာဖြစ်လို့ကျွန်တော်ဒီလိုပြောလဲဆိုတော့ကျွန်တော်လူငယ်တယောက်ဖြစ်တယ်ကျွန်တော်ဒေါသကိုကျွန်တော်မထိန်နိုင်ဘူးဘာလို့မထိန်နိုင်လဲဆိုတော့လူတူတယောက်ပေါ်မှာကျွန်တော်ထားတဲ့စိတ်ကျွန်တော်ကိုကျွန်တော်အသိဆုံးပါနော်အဲ့စိတ်ပောက်ကွဲလာတဲ့အခါမှာထွက်လာရတော့တော့ကျွန်တော်မထိန်နိုင်ဘူးအဲ့အတွက်မဖြစ်တဲ့နိုင်ဖြစ်တယ်တစ်ဖက်သားကိုနစ်နာထိခိုက်အောင်လုပ်မိသလိုကျွန်တော်ဖြစ်သွားတယ်အဲ့အတွက်ကျွန်တော်နစ်နာသူမဲ့ချောဆူးဆူးအောင်အနုညွတ်တောင်းပန်ပါတယ်အဲနောက်နောက်လဲဒီလိုအဖြစ်ပြက်မျိုးတွေဖြစ်မှလည်းမဟုတ်တော့ဘူးကျွန်တော်သင်ခန်းစာလည်းရပါတယ်သူရဲ့မိဘမိသားစုအတိုင်းဝိုင်းတငယ်ချင်းတော်ဝင်ချင်းသူနဲ့သက်ဆိုင်တဲ့လူအားလုံးကိုလည်းဒီကိစ္စကြောင့်စိတ်အနှောက်အယှက်ဖြစ်သွားတယ်။ကျွန်တော်တလေးတစားနဲ့ကျွန်တော်တောင်းပန်ပါတယ်။ပြီးတော့ကျွန်တော်တငယ်ချင်းတွေကျွန်တော်အားပေးတဲ့ပရိသတ်တွေဒီဖြစ်ပြက်သွားတဲ့ဖြစ်ပြက်ပေါ်မှာကောင်းချင်းဆိုချင်းသုံးသက်ပိုင်းခြားနေတဲ့ online မှာကြီးရှုနေတဲ့မိဘပြည်သူတွေအကုန်လုံးကျွန်တော်ကြောင့်စိတ်အနှောက်အယှက်ဖြစ်သွားတယ်။ကျွန်တော်ဒီနေရာနေပြီတလေးတစားနဲ့ညို့တော့မှမှာရေနောက်ကျွန်တော်အလုပ်လုပ်နေတဲ့အချိန်မှာကျွန်တော်လည်းအလုပ်လုပ်နေရလုပ်ဖို့ခိုင်ပဲဒီကျွန်တော်ရဲ့ဒီအမားတစ်ခုကြောင့်ကျွန်တော်လည်းအလုပ်လုပ်နေနေစိတ်အနှောက်အယှက်ဖြစ်သွားတာတွေစိတ်ထဲမှာတမျိုးဖြစ်သွားတဲ့ခံစားချက်မျိုးတွေရှိခဲ့ကျွန်တော်ဒီနေရာနေပဲကျွန်တော်တောင်းမှမှာရေအဲကျွန်တော်ဒီခံစားချက်ကိုကျွန်တော်အခုလို့နောက်ကြပြီးမှဖြည့်ရှင်းနေဆိုတာလေးတွေလည်းနားလည်ပေးသေးကြပါလေကျွန်တော်ခြေကူးလေးတွေတိုင်ပြီးအခါကျတော့ကျွန်တော်လည်းအခက်ခဲလေးရှိလို့ပေါ့နော်နောက်တစ်ချက်ကတော့ဒီဖြစ်ပျက်ခဲ့တဲ့ကျွန်တော်ရဲ့အမှားပြုလုပ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဒီမီဒီယာတစ်ဆင့်ပဲကျွန်တော်ဒီအကြောင်းဒီတစ်ခါပဲကျွန်တော်ဖြည့်ရှင်းပါလေအခြားမီဒီယာတွေကိုကျွန်တော်ခေါ်ပြီးမဖြည့်ရှင်းဘူးအခြားမီဒီယာရဲ့ပုံမှာကျွန်တော်လေးစားမှုမရှိဘူးလို့တော့မထည့်သွင်းချင်ပါဘူးဒါလေးကိုတော့ချာမီဒီယာအနေနဲ့နားလည်ခွင့်လွှတ်ပေးသေးချင်ပါတယ်။တစ်ဖက်နင်နာသူမဲ့ချောဆူးဆူးအောင်လည်းသူကျင်းနေတဲ့အထိသက်ဆိုင်ရာဌာနမှာလည်းကျွန်တော်ခံဝင်ပြီးထိုးပြီးတော့ကျွန်တော်တလေးတစားနဲ့ကျွန်တော်တောင်းပန်ပေးပါပြီ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ကြောင့်စိတ်နှောက်ယှက်ဖြစ်စေတဲ့အပြုအမူတွေကျွန်တော်လုပ်မိရတဲ့ဒီပြဿနာကိုကြည့်ရှုအဲလူတွေအကုန်လုံးကျွန်တော်တောင်းပန်ပါတယ်။ကျွန်တော်ယောက်ျားလေးဖြစ်တယ်မှားမှမှန်မှန်မိန်းကလေးတယောက်ပေါ်မှာအဲ့လိုမျိုးဒေါသအရောက်မထင်းချုံနိုင်မဲ့လက်ပါခင်မိရအတွက်ကျွန်တော်အမအကိုကျွန်တော်ဝန်ခံပါတယ်ကျွန်တော်မှာအပြစ်ရှိပါအဲ့ဒီအပြစ်တွေလည်းကျွန်တော်နောက်နောက်ရပါတယ်နောက်မဖြစ်အောင်မိဘပြည်သူတွေအားလုံးဒီညားနေပြီးတော့ကျွန်တော်ညှို့ညွတ်တောင်းပန်ပါတယ်ကျွန်တော်နဲ့ပတ်သက်ခဲ့တဲ့မဲ့ချောဆူးဆူးအောင်ပါနော်အဲသူနဲ့ကျွန်တော်နဲ့ relation သက်တမ်းသုံးနှစ်နီးပါးတော့ပေါ့အဲ့ဒီအချိန်တွင်မှာသူကျွန်တော်ပေါ်ကောင်းခဲ့တာ ਈ နားလည်ပြီးခဲ့တာ ਈ အတွက်
အများကြီးကျေးဇူးတင်ပါတယ်ခုဒီပြဿနာကြီးဖြစ်ပြီးကျွန်တော်သူ့ကိုတောင်းပန်ပြီးတဲ့အချိန်ဆက်ပြီးတော့ကျွန်တော်လည်းသူနဲ့ဘာမှပတ်သက်ဆွေးနွေးမှုမရှိတော့ပါဘူးနောက်နောက်လဲကျွန်တော်ကြောင့်စိတ်အနှောင့်အယှက်ဖြစ်စေမှာလေကျွန်တော်ကြောင့်ပြဿနာဖြစ်စေမှာလေဘယ်တော့မှဖြစ်မှာမဟုတ်တော့ပါဘူးဒီနေရာနေပြီးတော့အဲ့ကိစ္စလေးကိုလည်းအတိပေးပြီးတော့ထပ်ပြီးတော့တောင်းပန်ပါလေဒီအကြောင်းအရာလေးအကုန်လုံးလည်းသက်ဆိုင်ရာစခန်းမှာလေကျွန်တော်အားလုံးခံဝင်နဲ့တောင်းပန်ထားပြီးသားပါအဲ့ဒါလေးကိုတော့ဒီနေရာနေတဲ့ဆင့်ထပ်ပြီးတော့အတိပေးတောင်းပန်ပါလေ